ဒီကောင်မစုပ်တွေငါတို့အပေါ်အကွက်ကြကြခေါင်းပုံဖြတ်နေတာပဲရှုမိသားစုကအလုတ်သမားက30ရာခိုင်နှုန်းထပ်တိုးတောင်းပြီးစင်းချန်စခန်းကိုအကြက်ကင်ချင်းချောင်းနေတဲ့အချိန်မှာပဲစူဆန်ရဲ့အဖွဲ့ဟာစခန်းရဲ့အရာရှိချုပ်ကြီးတွေစီကိုအပြေးလွှားရောက်ရှိလာပါတယ်အရာရှိချုပ်ကြီးတို့ကျွန်တော်တို့ဖေးချန်နယ်မြေထဲမှာဘာမဆိုဆောင်ရွက်ပေးတဲ့အပြင်းစားကုမ္ပဏီတစ်ခုကိုရှာဖွေတွေ့ရှိခဲ့ပါတယ်ပိုင်ရှင်လင်ကျိုးကအဆင့်မြင့်ဇွန်ဘီတွေကိုအမိန့်ပေးခိုင်းစေနိုင်တဲ့အပြင်ကျွန်တော်တို့ရဲ့မျှော်လင့်ချက်စီမံကိန်းအတွက်အလိုအဆုံးဖြစ်တဲ့စိုက်ပျိုးရေးပါရမီရှင်ဇွန်ဘီဝန်ထမ်းတွေပါရှိပါတယ်ဗျာဒါတွေကသူတို့စိုက်ပျိုးထုတ်လုပ်ထားတဲ့လက်ဆက်တဲ့ရိတ်ခါတွေပါပဲဒါပေမဲ့စခန်းရဲ့အဆင့်မြင့်အရာရှိကြီးတွေကတော့ဒါကိုကြည့်ပြီးချက်ချင်းပဲအော်ဟစ်ညှင်းဆန်လိုက်ကြပါတယ်မင်းအပြင်မှာအုံနောက်အာယုံကျော်ထိခိုက်လာတာလားရှောက်ပြီးယူးကြောင်ကြောင်စကားတွေပြောမနေနဲ့ဇွန်ဘီကဘလို့လုပ်ပြီးလဲဆိုင်တက်မှာလဲဒီလောက်လက်ဆက်တဲ့ပစ္စည်းတွေကိုဘလို့ထုတ်လုပ်နိုင်မှာလဲမင်းတို့တာဝန်ပြက်ကွက်မှာကြောက်လို့မှောင်ကိုဈေးကွက်ကနေဈေးကြီးပေးပြီးကိုယ့်ဘာသာဝယ်လာတာမဟုတ်လားပြီးတော့ရှုမိသားစုဆိုတာကုန်တဲ့အစုပ်ပလုတ်တွေပဲသူတို့အိမ်ကနေအမိုက်ဆိုပြီးနှင်ထုတ်ခံလိုက်ရတဲ့လင်ကျိုးလိုကောင်မျိုးကဘာတန်ဖိုးမှရှိမှာမဟုတ်ဘူးအဓိကကတော့လူသားတယောက်ကဇွန်ဘီကိုခိုင်းလို့ရတယ်ဆိုတာငါလုံးဝမယုံဘူးဇွန်ဘီကလဲဆိုင်တယ်ဆိုတာပိုတော့မယုံနိုင်သေးတယ်လို့ပြောလိုက်ပါတယ်ဘေးကအခြားအရာရှိတယောက်ကလည်းဟုတ်တယ်ငါလည်းမယုံဘူးတကယ်လို့ဇွန်ဘီကလဲဆိုင်တတ်တယ်ဆိုရင်ငါလူကြားထဲမှာခေါင်းပြန်ဆောက်ထိုးလုပ်ပြီးမစင်စားပြမယ်ဆိုပြီးအကြီးကျယ်ကျင်းဝါလိုက်ပါတော့တယ်စူဆန်ရဲ့ဖွဲ့ကဒီပစ္စည်းတွေကတကယ်ပဲဇွန်ဘီမလေးရှောင်းဆန်းဆန်းစိုက်ထားတာပါဗျာလင်ဆန်းကဒါကိုအလကားလက်ဆောင်ဖြစ်ပေးလိုက်တာပါလို့ရှင်းပြပေးမယ်အရာရှိတွေကဇွန်ဘီဆိုတာလူသားတွေကိုအစာဟာရလိုပဲမြင်တာစခန်းထဲခေါ်လာရင်ငါတို့အသက်အန္တရာယ်ရှိတယ်လုံးဝလက်မခံနိုင်ဘူးလို့ကန့်ကွက်နေကြတော့စခန်းရဲ့အရာရှိချုပ်ကကောင်းပြီဒါဆိုရင်ဒီဇွန်ဘီမလေးကိုစိုက်ပျိုးရေးမြေကွက်စီခေါ်သွားပြီးစမ်းသက်ကြည့်မယ်တခုခုကမောက်ကမဖြစ်ရင်ချက်ချင်းပြစ်တက်ပြစ်လို့အမိန့်ပေးလိုက်ပါတယ်အဲ့ဒီစိုက်ပျိုးရေးမြေကွက်ဟာမြေစိုးကြီးဖြစ်လို့ဘာဆိုင်မရှင်နိုင်ပဲဒီအတိုင်းဆိုစခန်းတစ်ခုလုံးရိတ်ခါပြက်လက်တော့မဲ့နေရပါအားလုံးကတနက်တွေနဲ့ချိန်ပြီးစောင့်ကြည့်နေတဲ့အချိန်မှာပဲထူးဆန်းတဲ့ဖြစ်ရပ်တစ်ခုဖြစ်ပွားခဲ့ပါတယ်ရှောင်းဆန်းဆန်းရဲ့ခန္ဓာကိုယ်ထဲကစွမ်းရည်တွေဟာအရှိန်ဟုန်နဲ့ထွက်ပေါ်လာပြီးတာမန်ဇွန်ဘီဘောကနေရုတ်တရက်အဆင့်30ဇွန်ဘီအဖြစ်ပြောင်းလဲသွားပါတော့တယ်အဆောင်တွေကတတိထားသူကတာမန်ထက်စွမ်းရင်ပိုများတယ်လို့လန့်အော်နေတော့ရှောင်းဆန်းဆန်းကတော့မြေကြီးပေါ်မှာတိတိချာချာနဲ့စိုက်ပျိုးရေးလုပ်ငန်းကိုစတင်လှုပ်ဆောင်ပြလိုက်ပါတယ်သူမရဲ့အလုပ်လုပ်နှုံးတဲ့စွမ်းရည်ဟာကျမ်းမာတန်ဆွမ်းတဲ့လူသားအယောက်30ယောက်စုပေါင်းလုပ်တာထက်တောင်ပိုပြီးဉာဏ်စံထိရောက်နေတာကိုတွေ့လိုက်ရတဲ့အခါအရာရှိကြီးတွေခါများဖျားရည်မယုံနိုင်စရာပဲဇွန်ဘီကတကယ်ပဲအလုပ်လုပ်တတ်တာလားဒါကဘာပြက်ကက်ရဲ့တဘာဝစီးမြင်တွေကိုစန့်ကျင်နေတာပဲဆိုပြီးပါဆက်အဟောင်းသားဖြစ်သွားကြရပါတယ်စူဆန်ရဲ့အဖွဲ့ကခက်ပြုံးပြုံးနဲ့ကဲအရာရှိကြီးတို့အခုကကျွန်တော်လျှောက်ပြောနေတာထင်သေးလားခုနကဘသူကခေါင်းဆောက်ထိုးမစင်စားမယ်လို့ပြောလိုက်တာလဲလို့မေးလိုက်တဲ့အခါခုနကလူပါဝနေတဲ့အရာရှိကြီးကများအဆက်ကြီးရှက်ပြီးအလကားနှုတ်သီးကောင်းရှာပါလျှောက်ပြောမိတာအဆက်ကွဲရကြီးရဲ့ဆိုပြီးခေါင်းငုံသွားပါတော့တယ်အဖွဲ့ခေါင်းဆောင်ကဒါဟာလင်ကျိုးရဲ့ကုမ္ပဏီမှာရှိတဲ့အခြေခံအလုပ်သမားတစ်ယောက်ပဲရှိသေးတယ်သူစီမှာစက်ရုံမောင်းတဲ့ဇွန်ဘီတွေပါရှိသေးပြီးလူသားတွေရဲ့ရန်သူကိုတံမိုးနဲ့လှုပ်အားဖြင့်ပြောင်းလဲပေးနေတာပါလို့ရှင်းပြလိုက်တဲ့အခါစင်းချန်စခန်းရဲ့အမြင့်ဆုံးစစ်တေနာပတိချုပ်ကြီးယူလန်ကဒါတာအမှန်ဆိုရင်လင်ကျိုးရဲ့တံမိုးကတကဘာလုံးကလူသားတွေအတွက်အေယာမကယ်တင်ရှင်ကြီးပဲလို့ဆုံးဖြတ်လိုက်ပါတယ်အဲ့ဒီအချိန်မှာပဲခေါင်းပုံဖြတ်ချင်တဲ့ရှုမိသားစုရဲ့ကိုယ်စားလှယ်ရှုဟောက်ကဖုံးဆက်ပြီးမင်းတို့တာမန်လူတွေကငါတို့ရှုမိသားစုအတွက်အလုပ်လုပ်ပေးရမယ်မဟုတ်ရင်ငါတို့အကာအကွယ်မပေးတဲ့အပြင်တစ္ဆာဖောက်ရင်လည်းအသက်ပြောက်သွားမယ်လို့ထပ်မံမောက်မာစွာချင်းချောက်လာပါတယ်စခန်းအရာရှိကြီးလုံရဲခါကလင်ကျိုးသာဇွန်ဘီအလုပ်သမားတွေစင်ဆက်မပြတ်ပေးနိုင်ရင်ငါတို့ရှုမိသားစုကိုဂယုစိုက်เสียရမလို့တော့ဘူးလို့ပြောပြီးတေနာပတိချုပ်ယူလန်ကအခုချက်ချင်းတက်တော်စောင့်တပ်ဖွဲ့ကိုပြင်ဆင်စမ်း30မိနစ်အတွင်းငါကိုယ်တိုင်ထိုလင်ဆန်းနဲ့တွားရောက်စာချုပ်ချုပ်မယ်လို့အမိန့်ပေးပြီးထွက်ခွာသွားပါတော့တယ်တစ်ဖက်မှာတော့ရှုမိသားစုရဲ့တခင်လေးရှုဟောက်စီကိုတရင်ဆိုးရောက်လာပါတယ်တခင်လေးစင်းချန်စခန်းကငါတို့ရဲ့စာချုပ်ကိုညှင်းပယ်လိုက်တဲ့အပြင်ဘာမဆိုဆောင်ရွက်ပေးတဲ့ကုမ္ပဏီရဆိုတဲ့နေရာကပိုင်ရှင်စီကိုတေနာပတိချုပ်ယူလန်ကိုယ်တိုင်တွားတွေ့ဖို့ပြင်နေကြပြီပြဲလို့အစီရင်ခံစာရောက်လာတဲ့အခါရှုဟောက်ကဒေါသတကြီးနဲ့ကြုံဝါလိုက်ပါတယ်ဒီပတ်ဝန်းကျင်မှာငါတို့ရှုမိသားစုကလွဲရင်ဘသူကအလုပ်သမားပေးနိုင်လို့လဲဘဲကလာတဲ့အောက်တန်းစားကုမ္ပဏီကငါတို့ရဲ့စီးပွားရေးလမ်းကြောင်းကိုလာပိတ်ရတာလဲမင်းတို့ငါနဲ့လိုက်ခဲ့အဲ့ဒီကုမ္ပဏီပိုင်ရှင်ကိုအပြတ်ရှင်းပစ်မယ်ဆိုပြီးလက်နက်တွေနဲ့ထွက်လာကြပါတော့တယ်အဲ့ဒီအချိန်မှာလင်ကျိုးရဲ့ကုမ္ပဏီထဲမှာတော့စနစ်ကနေဂုဏ်ယူပါတယ်စင်းချန်စခန်းရဲ့အတိမတ်ပြုမှုကိုရရှိတဲ့အတွက် KPI စွမ်းဆောင်ရည်200ပြည့်မြောက်သွားပါပြီကုမ္ပဏီရဲ့ဝန်ထမ်းအင်အားချက်ထွင်ခွင့်လောက်ပွင့်သွားပါပြီလို့ကြေညာလိုက်ပါတယ်စနစ်ဟာကီလိုမီတာ100ပတ်လည်မှာရှိတဲ့အရေးချင်းရှိတဲ့ဇွန်ဘီတွေအားလုံးစီကိုအလုတ်ခေါ်စားတွေကိုအလိုလျောက်ပေးပို့လိုက်တာကြောင့်လင်ကျိုးကကွက်တီပဲဗျာငါအိတ်ချင်နေတော့အုံမောင်းခောက်ပေးလိုက်တယ်လို့ပဲအခုတော့ဝန်ထမ်းအင်အားပြဿနာရှင်းသွားပြီလို့ပြုံးနေတော့
သူရှိကိုချစ်စရာကောင်းတဲ့ဇွန်ဘီကလေးငယ်လေးတစ်ကောင်ကလက်ဆောင်ပစ္စည်းလေးကင်ပြီးအလုတ်လာလျှောက်ပါတယ်လင်ကျိုးကရေမောပြီးအိုးကလေးလေးကအစအလုတ်လာလျှောက်တာလားလက်ဆောင်ပါပါတယ်ဆိုတော့ကဲငါနဲ့လိုက်ခဲ့မင်းရဲ့အနာဂတ်ကိုငါတာဝန်ယူပေးမယ်လို့ပြောလိုက်ပါတော့တယ်ကဲလင်ကျိုးရဲ့ဇွန်ဘီကုမ္ပဏီစီကိုလက်စားချေဖို့လာတဲ့ရှုမိသားစုကရှုဟောက်ပါရောက်လာတော့မှဖြစ်ပါတယ်လင်ကျိုးကသူ့ကိုစော်ကားခဲ့တဲ့ရှုဟောက်ကိုဘယ်လိုမျိုးအပိုင်နိုင်ပညာပေးမလဲဆိုတာကိုတော့အပိုင်းလေးမှာဆက်လက်ဆောင်မျှော်ကြည့်ရှုပေးပါဦးဗျာဗီဒီယိုလေးကိုသဘောကျရင် YouTube မှာ like နဲ့ subscribe လုပ်ထားပေးဖို့မမေ့နဲ့နော်